แกมีกิจสรู้ไล่ป่ะรู้ไล่ป่ะจ้ะโคปี้แกตะลานะละเนี่ยนี่มากูกินเนี่ยจองเปียวเลยออนไลน์อ่ะนี่อยู่ลงรู้ยาเลยถ้าเอาจนปั๊ดเต็มปะไปดีๆอาจารย์นี่ก้าวเลยだแม้จองซีเวตินอูมั้ยซีเวตินก็บาตามมาจ้าก็จองก็เนี่ยใส่เป็ดပြော်ဒီအကယ်မီပွဲအကယ်မီပွဲကလည်းနောက်တဲ့နှစ်ကိုရွှေ့ရွှေ့တော့နောက်နှစ်ကျတော့လုတ်လုတ်ဖြစ်ရင်တောင်မှပွဲရအချိန်ညအရှည်ဖြစ်နေမှာအော်ဒီနှစ်မှာရတယ်လို့ဖြစ်တယ်လို့လုတ်လीဖြစ်တယ်လို့လုတ်စားဟိုအပေါ်စားလုတ်ခိုင်းတာမဟုတ်ဘူးအွန်လိုင်းကနေပြီးတော့လုတ်လို့ရတယ်ဒါအောင်ကျွန်တော်ပွားတင်ပြပြီဒီအွန်လိုင်းကနေဒီလိုဒီလိုလုတ်တဲ့ဆိုရင်ခင်ဗျားလုံးဝဟွာဖြစ်မယ်ပြီးတော့ခင်ဗျားတို့သူက proposal ကိုမျောလင့်တာပြဖို့စားခင်ဗျာဒီနေ့လောက်လိုက်ခင်ဗျားတို့ဒိတ်နေရမှာနောက်နေ့ဟာနောက်နေ့လို့နှစ်ခါရတာပေါ့အခုနောက်နေ့နဲ့ပေါ့ပဲဆိုတခါပဲရတော့မယ်လေအဲ့တော့ကျော်တော်အကြံပေးတယ်အကယ်မီကိစ္စလှုပ်လိုက်ပါလှုပ်လိုက်ပါဆိုဟိုပြီးခဲ့တဲ့လနှစ်လကြာနှစ်မကူးခင်တည်းကကျော်ပြောတယ်ဥမာစန်းသေးလို့ရက်မျိုးစန်းသေးလို့ရက်မျိုးနေ့လက်12နာရီကနေပြီးတော့နှစ်နာရီဒါမှမဟုတ်နေ့လက်တနင်္ဂနွေနေ့3နာရီအထိကိုအကယ်မီပေးပွဲရှိရယ်ကြီးညာလိုက်ဒီ channel ဒီ channel ဒီဟွာလို့ကဲဘယ်သူတင်လာတယ်မယ်ခင်ဗျားတို့ဘယ်လောက်ကြည့်ပေးကြမယ်အများဆုံးပေးတဲ့သူကိုရောင်းလိုက်အဲ ဟာအသက်အိမ်ထဲရောက်ပါပြီအဲ့တော့ဒီအခမ်းအနားရုပ်ရှင်အစည်းအရုံးဒီခမ်းမကြီးမှာစက်လုံးရေးလိုက်မယ်အကယ်မီစုပေးပွဲလူ3ယောက်လောက်ပဲလူရယ်အနောက်စားကနေကြီးညာမယ်အဒီနေ့အကယ်မီရတော့ဟိုဟာဒိုင်တာစုကိုကြီးညာဖို့ဒိုင်တာတူကြွပါအဲဒိုင်တာတူကြွကြွပြီးတော့အိတ်ဖောက်ထုံးစံတိုင်းပါလေအိတ်ဖောက်ဟာဘယ်သူရပါလဲရပါလဲကြီးညာလိုက်ကြတယ်ဟိုဘက်မှာအဲဒိုင်တာအိမ်ကားနေပြီးတော့အိမ်ထဲအဝင်ကိုစပြမယ်ဒါလစ်လွင်ရမှာလစ်လွင်ပြီးတော့တခါလဲဟိုဟာပြောပြလိုက်အာဥဒိုင်တာရေဥရေကစုရဟာဟုတ်လားပါနဝမ်းသာလည်းပြပါရောခင်ဗျာအာကျွန်တော်တို့အကြအိမ်နိုင်ငံကလာပြီးဟာဒါကြောင့်မို့အကယ်မီကိုကျွန်တော်ဘယ်လိုဂုဏ်ယူလဲဘယ်လိုလေးစားလဲယုံကြည်သွားပြီဗျာဒီလိုဟာမျိုးတွေဖြစ်လာမယ်အထိုးထိုးနီးတူစာဒီပြည့်အဲ့ဟာရဲ့ဂျားထဲမှာချွေချူချွေချူတွေသူတို့ရှိရယ်ချွေချူဟာမျိုးဆက်တည်းတူတို့ဖြော်ပြေးလေးထဲလိုက်နောက်တစ်ခါကြီးညာမယ်အာဒီနေ့တိုင်းမင်းသားစုကတော့ဘယ်သူပါအဲမင်းသားဟိုအိမ်သွားအဲ့လိုလှုပ်လိုက်ပြီးတော့ညကြတော့မှည၈နာရီသတင်းပြီးတဲ့အချိန်မှာအင်တာဗျူးတွေလုပ်ကြတော့မင်းသားမင်းသမီးတွေအင်တာဗျူးအဲ့မှာအင်တာဗျူးထဲမှာဒီသူတို့ရုပ်ဇာတ်ဝင်ခန်းနေကဲမီပြီးတဲ့ဇာဝင်ခန်းนี่အဲ့လာဒီအတူလေးထည့်လိုက်တယ်ဆိုရင်ပြီးပြီအဲ့ဒါဆိုကြော်ညာရတယ်အများကြီးဝင်မယ်ဟိုစီးပွားရေးသမားတွေကလည်းကြော်ညာဟွာဖြစ်မယ်အဲ့တော့အရန်ကိုအချိန်ပြေမှာအဲ့တော့အဲ့လိုဂုံရှိရှိပြည်သူလူထုကလည်းယုံကြည်လေးစားအောင်လုပ်ဖို့ကြော်ရတာတိုက်တွန်းတယ်တိုက်တွန်းတယ်အဲ့ဒါကိုကြော်ဟွာပြောတော့အာကောင်းတယ်တဲ့ဟိုဟာဒီအကြံလေးကောင်းတယ်ဒါပေမဲ့ကြော်အစည်းဝေးတင်အောင်မယ်အစည်းဝေးတင်တော့ဘာသာမှမကြတော့အဲ့တော့ကြော်ကတော့လည်းစိတ်ပြက်လာအဲ့တော့ကိုစိတ်ပြက်ပြီမဲ့လေကိုကလည်းအနုပညာသမားဆိုတော့ဒီအနုပညာပဲလုပ်နေရမှာပဲအဲ့တော့အနုပညာလုပ်ဖို့ဆိုတော့အခုကိုဗစ်ဖြစ်နေတော့လေကျွန်တော်တို့အကုန်လုံးဘုတ်တို့မေ့နေတာပေါ့လေဒါပါပဲနောက်ကျွန်တော်တို့ဒီစန်းစာမလိုအပ်ဘူးဆိုတာဒါလက်မှတ်ထိုးကြဒါလူငယ်တွေကနေစပြီးဟွာလုပ်တယ်စန်းစာမလိုဘူးဆိုတာဒါကျွန်တော်တို့နှစ်ပေါင်းမြောင်များစွာကျွန်တော်တို့လည်းပြောခဲ့တယ်မရဘူးအခုကြလက်မှတ်ထိုးမယ်ဆိုထိုးထိုးကြကျွန်တော်ကနောက်ဆုံးနေ့မှာကျော်သူဒီလက်မှတ်ထိုးတာနောက်ဆုံးသတ်မှတ်ထားရက်30ရက်နေလာမလို့အဲ့မှာကျော်သွားထိုးလိုက်တယ်ဒီမြောက်ကလာပါလေဟိုဟိုနာကြီးတို့တငယ်ချင်းစုယူအဲ့မှာသွားထိုးလိုက်ထိုးလိုက်တော့ဒါထိုးစုလည်းထိုးလိုက်တာပေါ့ထိုးလိုက်ပြီမဲ့ရဖြစ်လာမလားမဖြစ်လာမလားသူတို့စဉ်းစားပြီးမလားမစဉ်းစားပြီးမလားတော့ဒါမပြောတတ်သေးဘူးအမှန်မှားတော့ဒါရုပ်ရှင်သမားကြီးတွေတကယ်ဟိုအရင်ကတည်းကရိုက်ခဲ့တဲ့ဂျိုင်တာတွေထုတ်လုပ်သူတွေမင်းသားမင်းသမီးတွေရှိ ਉ အိနေရောက်သွားပြီးတော့ကိုကြီးဒီလိုရှိလို့ဒါကျွန်တော်တို့ဟိုဖြစ်နိုင်ရင်လက်မှတ်ကလေးထိုးပေးပါလားစာရွက်လေးအခုမထိုးဆိုလဲစာရွက်ကလေးထားခဲ့မယ်နောက်နေ့ပါပြန်လာယူပါမယ်ဒီလိုလုံနိုင်ပူပြီးကောင်းတယ်အခုကြာမြင်လာတော့ထိုးတာတွေအများကြီးပဲတချို့ကြာမသိတဲ့လူကြီးများတာပေါ့လေအဲ့တော့ကျွန်တော်နဲ့ထုံးကိုနှစ်ယောက်သွားပြီးထိုးလိုက်တယ်ဘာလို့ဒါလူငယ်တွေရဲ့စန္ဒလူငယ်တွေရဲ့
六千的给三秒，然后就那阿比亚，把你弄个在家里，弄个抽六度的，做到咩咩，就给我多嘞多嘞，就讲都没待在边伢里，都都是嘛死的，都都没地的，伢里嘞就讲都是嘛死的，啊边伢呐，你咋个弄呢？是来这边六家啦，搞好做咩？哎哎啦吧，但就那地，就那地待遇。第一对就呢，他就那要高呢，就就那就啥来的？哎，人农啊，虽然咯，就那你不要一旦老家在没要的，虽然说他就就那多度起码度嘛，把都做哈。在咱们西湖虽然咯，人家六千呐，六多嘛呗，完了，啊，高农个干嘛干嘛的撇过没？你有些老家伊都苦农，苏州的咱们有的撇过没？叫天刚天里面，啊，古个亲家咯，就那话嘞，过片过看嘛。那，我们高那一的时候，我别看嘛，被大家的我变没有收嘛嘛。哦，我啊嘛，我嘛的切咖啡皮皮，切咖啡的时候，切咖啡得派送的药，楼来的时候，啊，高侬玩些没？那时候地带的地闽南闽南民族，知道嘛？知道嘛？好，他们有的切啦嘛。哎呦，他，我高某说嘞，我啊，我 idea 不如呗，哦，三德的，我啊不呗，天天。三对的时候啊，这派出所没要过我一点，这派出所要单的看嘛嘞，要那面子嘛不得不打，南疆天嘛呗，没对面人的多嘛，啊，那俺一挂呗皮皮，西瓜也给啥呗皮皮，啊，切叶、芦木叶，他里边八呗皮皮，这派出所要过来，挂嘛呗，八大爷啥，啊，但没有这派出所没要啊，个个听下来喽，啊，我叫你不要一单喽的，不要一单嘛，我上面弄你下来喽，啊，个个听你啊，就算不南疆的啊。特别话皮蛋嘞，标标价嘛呗。我他妈查来吧，见到他妈，我个啦，啊，也是话好，老的比啊，比比准啊，俺俺爸人家他妈也到没，啊，太阳到呢，就挨着棚呢，回来哈，那那我个啦，农民不还在老的讲，也也太阳到呢，哦，没皮多嘛，没皮多，哎讲没老多，哎讲没高木没老多，哎呦，底下嘞，瑞林深深的说啊，山上没是有各个大文具的。龙岩呀，各个单位有没有说的？单位有的谁家个叫李啥的？李啥的就叫光土味来的。单位有的单位有没有说比较？我把我老妹说比较，这派出所要我把我看没？把这麻烦一个，身上没洗的，请家那的傻逼在的家里嘛，这出外头啊，顶上你都洗没？那那里头别到哪里洗没？这派出所要单的洗没？他嘞洗这派出所要单呢，玩什么嘛了？被这个。别在收麻木路看那了老家伙，好吗？别在七九五大白叫那老阿妈。